လူငယ်တွေဖွံ့ဖြိုးရေးစွန့်ဦးစီးပွားရေးနဲ့လူမှုစီးပွားရေးပေါ်ပေါက်လာဖို့အတွက်အစိုးရကပံ့ပိုးပေးနိုင်ရေးရန်ကုန် Innovation Center ကိုတာဝန်ပေးထားတယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရကရင်တိုင်းသားရေးရာဝန်ကြီးနောက်ပန်းသင်္သာမျိုးကဒီနေ့ဇန်နဝါရီလ9ရက်နေ့ Innovation Center မိတ်ဆက်ပွဲမှာပြောခဲ့ပါတယ်။ Innovation Center အတွက်ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ကစီမံဘဏ္ဍာဝန်ကြီးဦးမြင့်တောင်၊လက်မှတ်ဆက်သွယ်ရေးနှင်းစင်နဲ့စောက်လွှတ်ရေးဝန်ကြီးဒေါ်နီလာကျော်၊ကရင်တိုင်းသားရေးရာဝန်ကြီးနောက်ပန်းသင်္သာမျိုးတို့ကအဓိကပါဝင်ပါပါ။ပညာရှင်အနေနဲ့စီးပွားရေးလုပ်ငန်းရှင်ဒေါက်တာထွန်းသူရာတန်းနဲ့ဦးနေအောင်တို့ပါဝင်ပါပါ။ပြီးတော့ဒီအတွက်ဆောင်ရွက်ဖို့တာဝန်6ခုလည်းသတ်မှတ်ထားပါတယ်။ကျွန်တော်တို့နိုင်ငံမှာအားနည်းတာကလောဘချိတ်ဆက်မှုအားနည်းပါတယ်။လောဘချိတ်ဆက်မှုအားနည်းတဲ့အပိုင်းမှာဘာတွေလဲဆိုလို့ရှိရင် frequency နဲ့ကျောင်းကထွက်လိုက်တဲ့ကျောင်းသားတွေနဲ့ industry နဲ့ချိတ်ဆက်မှုအားနည်းတယ်လို့အစိုးရတရားနဲ့လူငယ်တွေနဲ့ချိတ်ဆက်မှုတွေလည်းအားနည်းတဲ့ကြောင်ရှိပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ integration လုပ်ဖို့အတွက်ဒီ general innovation center ကိုကျွန်တော်တို့တာဝန်ရနေတဲ့တတိယကျောက်တာဝန်ရနေတဲ့ကျွန်တော်တို့ကမှတ်ပါမယ်ပထမအဆင့်မှာတော့တင်တာခေါ်သွားမှာဖြစ်ပြီး operator 2တဲ့ကို3နှစ်စာချုပ်နဲ့ယင်းနှီးမြုပ်နှံွက်ပေးသွားမှာပါတင်တာကိုအခုနှစ်2018 match လာမှာလူတွေးစစ်ဆေးပြီး match လာတယ်မှာပဲရွေးချယ်သွားမှာပါ operator ကိုစွန့်ဦးလုပ်ငန်းတွေပြုထောင်ပေးနိုင်မှုတုံ့တူအကြောင်းသားတွေအတွက်စွန့်ဦးပြန်ပွဲလုပ်ပေးနိုင်မှုနည်းပညာကုမ္ပဏီတွေပါဝင်စေမှုနဲ့နိုင်ငံတကာစွန့်ဦးလုပ်ငန်းတွေနဲ့ချိတ်ဆက်ပေးနိုင်မှုတွေကိုကြည့်ပြီးရွေးချယ်သွားမှာပါဒီရန်ကုန် innovation center ဖြစ်လာဖို့တာဝန်ဝတရားတွေကို2019ခုနှစ်ထက်ကစပြီးရေးဆွဲနေကြတာလည်းဖြစ်ပါတယ်